မင်းညာကရှင်ပြိုင်ကစားခဲ့တဲ့ထိုင်းလိတူပွဲစဉ်22ရက်ပွဲစဉ်တစ်ပွဲအဖြစ်စီတူအောင်ရဲ့စမော့ပရာဂန်အစီအသင်းဟာအန်ကောင်းမန်ရဲ့နခွန်ရုရှားစီမအသင်းနဲ့ရှင်ပြိုင်ကစားခဲ့ပါ යි ဝေကစားချိန်7မိနစ်မှာစီတူအောင်ရဲ့ပေပုံမှုကနေအသင်းပေါ်ရဲ့ကံကြက်ဘူးတိုက်ထိသွားခဲ့ပါ යි ပွဲကစားချိန်65မိနစ်မှာနခွန်ရုရှားစီမအသင်းတတိယဦးဆောင်ကိုထပ်မံရရှိခဲ့ပါသည်။ဇတိုက်ဆိုသလိုပွဲကစားချိန်87မိနစ်မှာနခွန်ရုရှားစီမအသင်းစတုတ္တဦးဆောင်ကိုထပ်မံရရှိခဲ့ပါသည်။ပွဲကစားချိန်85မိနစ်မှာနခွန်ရုရှားစီမအသင်းပြစ်စမောင်းမြောက်အတွင်းကိုထပ်မံရရှိခဲ့ပါသည်။ ဒါချင်းအချိန်ပေါ်မှာစီတူအောင်ရဲ့စမော့ပရာဂန်အစီအသင်းအဝေးခံချက်ဖြင့်ခြေပါကိုတကူပြန်လည်ရရှိခဲ့ပါသည်။စမော့ပရာဂန်အစီအသင်းဟာနောက်ဆုံးကစားတဲ့ပွဲစဉ်၅ပွဲမှာတပွဲသာရှုံးနေခဲ့ပေမယ့်ယခုပွဲမှာတော့၉ပြည့်အရေးနိုင်သွားခဲ့ပါသည်။မင်းညာကပွဲစဉ်92ကျောင်းသွားတဲ့စီတူအောင်ရဲ့စမော့ပရာဂန်အစီအသင်းဆိုတဲ့အကြောင်းကိုတိဆက်ပေးခြင်းဖြစ်ပါသည်။ကြည့်ရှုအားပေးတဲ့အတွက်အားလ